ဟန်ကနေစတဲ့ကိုဗစ်ဟာတကမ္ဘာလုံးကူးစက်ခဲ့တာ၃နှစ်ရှိပြီဖြစ်တယ်လို့ထုတ်ပြန်လိုက်ပါတယ်။ ဝူဟန်ကနေစတဲ့ကိုဗစ်ဟာတကမ္ဘာလုံးကူးစက်ခဲ့တာ၃နှစ်ရှိပြီဖြစ်ပြီးတရုတ်နိုင်ငံဟာဒီ၃နှစ်လုံးပြည်ပကဝင်လာသူတိုင်းကိုကွာရန်တင်းမဝင်ခိုင်းတော့ဘူးလို့ဆုံးဖြတ်လိုက်တာလည်းဖြစ်ပါတယ်။ဒီထုတ်ပြန်ချက်မတိုင်ခင်ကပဲဘလွန်ဘတ်မီဒီယာကတရုတ်အမျိုးသားကျန်းမာရေးကော်မရှင်အစည်းအဝေးမှာဒေါက်တာဆန်ယန်းတင်ပြတဲ့အစီရင်ခံစာပောက်ကြားမှုကိုရယူနိုင်ခဲ့ပြီးဒီအ
ဒီရက်နေ့စည်တွေကိုဗစ်ကူးစက်တဲ့245လေးပြည်လျက်ရဲ့ဆက်ရှိရာဂိုင်နှုန်းထိရှိကြောင်းပါရှိခဲ့ပါတယ်။တရက်ထဲလူ39ကတန်းကိုကိုဗစ်ကူးစက်ခံရမှုဖြစ်စင်မှာလေတရက်အစိုးရဟာတုံးထောင်49ရောက်တာကူးစက်မှုအသစ်ဖြစ်တယ်လို့လိမ်ညာထုတ်ပြန်ခဲ့ပြီးအခုလိုထိမနိုင်တင်မရအခြေအနေရောက်နေမှုပေါ့ကြားပြီးနောက်မှာနေ့စဉ်ကိုဗစ်ကူးစက်မှုကျင်းညာချက်ကိုလည်းဆက်လက်မထုတ်ပြန်တော့ပါဘူ
ာချက်ထုတ်ပြန်ခဲ့ပြီးကိုဗစ်ကာလ၃နှစ်အတွင်းသူတို့နိုင်ငံမှာရောဂါကူးစက်ခံရသူပေါင်း100,000ကျော်သွားခဲ့ပြီလို့ဆိုခဲ့ရမှာအခုတရုတ်နိုင်ငံဟာကူးစက်မှုအများဆုံးနိုင်ငံပြန်ဖြစ်သွားခဲ့ပါတယ်ဒီလိုကိုဗစ်တကြောပြန်အနေအကျဉ်းဖြစ်ပွားနေချိန်တရုတ်ဟာဒီဇင်ဘာပထမပတ်ကတင်းကျပ်ခဲ့တဲ့ Zero COVID Policy ကိုပယ်ဖျက်ပေးခဲ့တယ်လို့လာမယ့်ဇန်နဝါရီ၈ရက်ကစလို့ပြည်ပကဝင်လာသူတွေကွာရန်တင်းဝင်စရာမလိုတော့ဘူးလို့ဖြေလျှော့ပေးလိုက်ပြန်တဲ့အတွက်တစ်ကမ္ဘာလုံးကိုကိုဗစ်ထက်ဖြတ်မှုရည်ရွယ်နေသလားလို့ဝေဖန်မှုတွေလည်းမြင့်တက်လာခဲ့ပါတယ်